မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာအရေးကြီးတဲ့ဓာတ်ပုံတွေကိုဂယ်လာရီတွေကမှားဖြစ်မိလို့ဘလို့ပြန်ရှာရမှမသိတဲ့မိတ်ဆွေတွေအတွက်ပြစ်သွားတဲ့ဓာတ်ပုံတွေကိုအလွယ်တကူပြန်ရှာတဲ့နည်းစနစ်လေးတစ်ခုကိုဒီနေ့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာကျွန်တော်တို့ဂယ်လာရီတွေကိုဝင်ကြည့်ရမှာဖြစ်ပါတယ်ဥပမာဒီဂယ်လာရီထဲမှာကျွန်တော်တို့ပုံလေးတစ်ပုံလောက်ကိုဖြစ်ကြည့်မှာဖြစ်ပါတယ်ဥပမာဒီပုံလေးကိုကျွန်တော်ဖြစ်လိုက်ပါမယ်ဟုတ်ကဲ့ဒါလေးကိုကျွန်တော်ဖြစ်ကြည့်လိုက်ပါမယ်ခင်ဗျဖြစ်လိုက်ပါပြီဒါဆိုဒီပုံလေးဟာမရှိတော့ပါဘူးခင်ဗျပျောက်သွားပြီဖြစ်ပါတယ်အမှန်တကယ်ကတော့ဒါတကယ်တမ်းဖုန်းထဲမှာပျောက်သွားခြင်းမဟုတ်ပါသူရရှိနေပါသေးတယ်ဒါအောင်မိတ်ဆွေတို့ကိုပြသဖို့အတွက်ကျွန်တော်ဂယ်လာရီတွေကိုတစ်ခါဝင်ပြမှာဖြစ်ပါတယ်အဲလ်ဘန်တွေကိုသွားပါအပေါ်နည်းနည်းဆွဲတင်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာ trash ban ဆိုတာရှိပါတယ်အဲ့ဒါလေးကိုခဏလောက်နှိပ်လိုက်ပါကျွန်တော်တို့ဖြစ်ခဲ့တဲ့ဂယ်လာရီမှာဖြစ်လိုက်တဲ့ပုံတွေအားလုံးဟာဒီနေရာမှာရှိပါတယ်ခင်ဗျာအဲ့ဒါရက်ပေါင်း30လောက်ဂယ်လာရီထဲမှာထိမ့်သိမ်းထားတဲ့အနေအထားရှိပါတယ်ဒီဂယ်လာရီထဲမှာရက်ပေါင်း30ကြာရင်တော့ဒါပြတ်သွားမှာဖြစ်ပါတယ်အခုဒီပုံလေးကိုကျွန်တော် restore ပြန်လုပ်မှာဖြစ်ပါတယ်ခင်ဗျာဒါလေးကို restore လုပ်လိုက်မယ်ဆိုရင်ဒီဘက်ကအဝိုင်းမြားလေးဝိုင်းနေတဲ့နေရာလေးကိုထောက်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ restore ပြန်ဖြစ်သွားပြီဖြစ်ပါတယ်ကျွန်တော်ဒါကို gallery ထဲမှာပြန်ရှာမှာဖြစ်ပါတယ်ခင်ဗျာဆိုတော့ gallery ထဲမှာဒီပုံလေးဟာစောကကျွန်တော်ဖြစ်လိုက်တဲ့ပုံလေးဟာဒီမှာပြန်ရောက်လာပြီဖြစ်ပါတယ်ခင်ဗျာဒီ niche နဲ့အတိုင်းပဲဖြစ်လိုက်တဲ့ဓာတ်ပုံတွေကိုကျွန်တော်တို့ပြန်ပြီး restore ပြန်လုပ်လို့ရပါတယ်အခြားနည်းတစ်နည်းကတော့ကျွန်တော်တို့ Google Play Store မှာသွားပြီးတော့ application တစ်ခုကို download ဆွဲဖို့လိုပါတယ်ခင်ဗျာအဲ့ဒါကိုယူဖို့အတွက်ကျွန်တော်တို့ Play Store ကိုသွားရမှာဖြစ်ပါတယ် Play Store မှာ Deep Image Recovery ဆိုတဲ့ဟာကိုရိုက်ပြီးရှာမှာဖြစ်ပါတယ်ဒီ Deep Image Recovery ဆိုတဲ့ application ကိုမိတ်ဆွေဖုန်းထဲကို install သွင်းရမှာဖြစ်ပါတယ် install သွင်းလိုက်ပါခင်ဗျာ site ကလည်းတိတ်မများပါဘူးခင်ဗျာ 3.30 3.30 MB megabytes ပဲရှိပါတယ်အဲ့ဒါလေးကိုမိတ်ဆွေရဲ့ဖုန်းထဲကိုသွင်းရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်မိတ်ဆွေရဲ့ဖုန်းကိုဒီ application လေးထည့်သွင်းနေဖြစ်ပါတယ်ခင်ဗျာပြီးရင်ဒီနေရာမှာ open ကိုဖွင့်လိုက်ပါ step search ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒီမှာအလောင်းကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ဖြစ်မိတဲ့ပုံတွေအားလုံးဒီထက်မှာရှိပါတယ်ခင်ဗျာဒါတွေကိုကျွန်တော် recovery ပြန်လုပ်မယ်ဆိုလို့ရှိရင်ဟိုမှာကျွန်တော်ဒီပုံလေးကို restore ပြန်လုပ်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီနေရာဒီပုံလေးကိုနှိပ်လိုက်ပါခင်ဗျာပြီးရင်ဒီမှာ restore ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဖြစ်မိသွားတဲ့ပုံဟာကျွန်တော်တို့ဖုန်းရဲ့ gallery တွေကိုပြန်ရောက်လာမှာဖြစ်ပါတယ်ခဏလေးတော့စောင့်ပါခင်ဗျာတော့ကျွန်တော်တို့ဖြစ်ထားမိတဲ့ပုံလေးဟာဟောဒီနေရာမှာရောက်နေပြီဖြစ်ပါတယ်ဟုတ်ကဲ့ဒီပုံစံမျိုးအတိုင်းပဲမိတ်ဆွေတို့ရဲ့မှားယွင်းပြီးဖြစ်မိသွားတဲ့ gallery ရဲ့ပုံတွေကိုအလွယ်တကူနဲ့ပြန်လည်ရှာဖွေတဲ့နည်းစနစ်တွေတခုကိုဒီနေ့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ